အိန္ဒိယတာမန်ပြည်နယ်ကီရာလာရင်အပူရှက်ခြင်းကြောင့်လို့ယူဆရတဲ့အနေအထားနဲ့အနည်းဆုံးလူနှစ်ဦးသေဆုံးသွားတယ်လို့အေပီလ29ရက်နေ့တွင်အိန္ဒိယပြည်တွင်းမီဒီယာကဖော်ပြခဲ့ပါသည်အိန္ဒိယနိုင်ငံဟာအပူချိန်များစံချိန်တွေမြင့်တက်လာမှုများကိုရင်ဆိုင်နေရတဲ့အနေအထားတွင်အပူရှက်သေဆုံးခြင်းများရှိလာခြင်းဖြစ်ပါသည်။အသက်60အရွယ်အမျိုးသမီးနှင့်အသက်53နှစ်အရွယ်မျိုးသားတို့ဟာအေပီရ28ရက်နေ့မှာကီရာလာပြည်နယ်မှာသေဆုံးသွားတယ်လို့ဟိန်းနူသတင်းစာတစ်စောင်ကသတင်းဖော်ပြခဲ့ပါသည်။အဲ့ဒီနေ့မှာအပူချိန်ဟာ 47.9 ဒီဂရီဆယ်စီယပ်အထိမြင့်တက်ခဲ့ရာအဲ့ဒီပူချိန်ဟာတာမန်ပူချိန်ထက် 5.5 ဒီဂရီဆယ်စီယပ်နီးပါးပိုများနေပါတယ်။အဲ့ဒီလူနှစ်ဦးသေဆုံးတာဟာအပူလိုင်းတွေကြောင့်သေဆုံးတာဟုတ်မဟုတ်ကျွန်တော်တို့အတိမပြုသေးပါဘူး။သေဆုံးမှုတွေကိုစစ်ဆေးဖို့ဆေးဘက်ဆိုင်ရာလုပ်ငန်းစဉ်ကိုလုပ်ဆောင်နေပါတယ်လို့ဘေးအနီးရဲစီမံခန့်ခွဲမှုတာဝန်ရှိသူဆခါကူရီယာကိုစီကပြည်နယ်မျိုးတော်တီယူဗနတန်ပူရန်မှာပြောကြားခဲ့ပါတယ်။ရာသီဥတုပြောင်းလဲမှုကຫນွေလာများအတွင်းတွင်ပုံမှုပြင်းထန်သောမကြမကြဖြစ်ပေါ်သောအချိန်ပိုကြသောအပူလိုင်းများကိုဖြစ်ပေါ်စေရလို့သိပ္ပံပညာရှင်များကပြောကြားထားပါသည်။အိန္ဒိယနိုင်ငံရဲ့တောင်ဘက်ဖျားတွင်ရှိတဲ့ကီရာလာပြည်နယ်မှာအပူချိန်များဟာပုံမှန်ထက်ပုံမှုမြင့်နေမယ်လို့မျှော်လင့်ရပါသည်။အဲဒါကြောင့်အပူတန်းနဲ့ပတ်သက်ပြီးအာဏာပိုင်များကပြည်သူများကိုသတိပေးချက်များထုတ်ပြန်ပေးထားပါသည်။အိန္ဒိယတွင်နေကြရန်သတိပေးထားတယ်လို့ဆိုပါသည်။ကီရာလာရဲ့အိမ်နီးချင်းတမီနာဒူးပြည်နယ်မှာအရက်ထဲကနိုင်ငံရေးသမားတဦးဟာလူများအိမ်နေစေရန်အတွက်လက်ဆက်သောသတိများအုံသီးများအေးများကိုချက်နှိုင်းမှာဝေပေးနေလို့သိရပါတယ်။